ကရင်ပြည်နယ်နဲ့ကရင်မြို့သားအစည်းအဝေး KNU ထိန်းချုပ်နယ်မြေစစ်ရေးလှုပ်ရှားမှုနယ်မြေတွေတဲ့စစ်ကောင်စီတပ်ကမြေပြင်မှာအဖက်ဖက်ကရှုံးနေလာနေပြီးထိုးစစ်မထိုးနိုင်တော့တဲ့အပြင်ပုံမှန်လုံနေကြတပ်အချင်းပြောင်းကိုတော့မှမလုံနိုင်တော့ဘူးလို့ကရင်မြို့သားလူမျိုးရေးတပ်မတော် KNL ကပြောပါတယ်။ဒီအခြေအနေအောက်မှာ KNL ပူးပေါင်းတပ်တွေကစခန်းသိမ်းတိုက်ပွဲတွေကိုလည်းဇက်တိုက်ဆင်နွှဲနေပါတယ်။လက်ရှိစစ်ရေးအခြေအနေပေါ်မူတည်ပြီး KNU အနေနဲ့ Federal Democracy နိုင်ငံထူထောင်နိုင်ဖို့အတွက်မြန်မာနိုင်ငံရေးမှာစစ်တပ်မပါတဲ့တပ်မတော်တစ်ခုကိုတိဆောက်နိုင်ဖို့ကိုရည်မှန်းချက်ချထားတဲ့အပြင်လုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍတွေကိုလည်းဖက်ဒရယ်ဖွဲ့စည်းပုံအသစ်နဲ့အညီအစားထိုးသွားမှာဖြစ်တယ်လို့ပြောဆိုလာပါတယ်။ဒီအကြောင်းကိုစူးစီးတင်ဆက်ပေးထားပါတယ်။ဇူလိုင်လ21ရက်နေ့ကဆုံးရှုံးလိုက်ရတဲ့စစ်ကောင်စီရဲ့စစ်ရေးဗျူဟာအရအရေးပါတဲ့လက်ခတ်တောင်ကုန်းစခန်းကိုစစ်တပ်ကပြန်လည်ရရှိနိုင်ရေးဝင်ဟင်ရောမြေပြင်ကနေပါထိုးစစ်ဆင်တိုက်ခိုက်မှုတွေကိုဇက်တိုက်လုပ်နေပါတယ်စစ်ကောင်စီတပ်ကလက်ခတ်တောင်စခန်းပြန်လည်ရယူနိုင်ရေးစူးစမ်းနေတာကြောင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့တွေဖြစ်တဲ့ KNU KNLA တပ်မဟာ6 Cobra စစ်ကြောင်း1ကျက်သစ်နယ်စစ်ကြောင်းFederal Winds ရောင်နေစတဲ့ပူပေါင်းတက်တွေနဲ့စစ်ကောင်စီတက်တို့အကြောင်းဩဂတ်လ15ရက်နေ့အထိတိုက်ပွဲတွေ10ကြိမ်ကျော်ဖြစ်ပွားခဲ့ပါတယ်။ဩဂတ်လ15ရက်နေ့တိုက်ပွဲထဲမှာတော့စစ်ကောင်စီကလက်နက်ကြီးနဲ့အကြိမ်ကြီး300ကျော်ဖြစ်ခတ်ခဲ့တဲ့အပြင် Jet Fighter နဲ့3ကြိမ် Mi-35 Attack Helicopter နဲ့3ကြိမ်ပြစ်ခတ်ခဲ့ပါတယ်။ဒီတိုက်ပွဲတွေထဲမှာလည်းစစ်ကောင်စီတပ်ဘက်ကဗိုလ်မှူးတယောက်ဗိုလ်ကြီးတယောက်အပါအဝင်စုစုပေါင်း15ယောက်သေဆုံးခဲ့ပြီး21ယောက်ထဏ်ရာရရှိခဲ့တယ်လို့ Cobra စစ်ကြောင်းကထုတ်ပြန်ထားပါတယ်။လက်နက်ခဲရအများပြားကိုလည်းတော်လန်ရင်အင်အားစုတွေဘက်ကသိမ်းဆည်းနိုင်ခဲ့တယ်လို့ဆိုပါတယ်။လက်ခတ်တောင်စခန်းကုန်းအပါအဝင်ကရင်ပြည်နယ်တနင်္သာရီတိုင်းပဲခူးတိုင်းစတဲ့ဒေသတွေတဲက KNLA နဲ့ပူးပေါင်းတပ်တွေလှုပ်ရှားနေတဲ့နေရာတွေမှာစစ်ကောင်စီတပ်ဘက်ကအကြအဆုံးတွေများနေတယ်လို့မြေပြင်သတင်းအရင်းမြစ်တွေကပြောပါတယ်။ KNLA စစ်ဦးစီးမှုပထမဒဏ်ဗိုလ်မှူးချုပ်စောတမလာတော်ကလက်ရှိစစ်ကောင်စီတပ်ကကျင့်သုံးလာတဲ့စစ်ရေးဗျူဟာပုံစံနဲ့ပတ်သက်ပြီးတော့အခုလိုမျိုးပြောပါတယ်စစ်ကောင်စီကနေကကိုစီးနေထားကတင်ငကားပြူပါရအာဒါခန်းစစ်နေထားတို့ရောက်ပြီလို့ပြောလို့ဟိုရပါတယ်နီးပြူဟာရတော့နီးပြည့်ရရတော့ဟောဒီထိုးစစ်ကိုမလုံနိုင်ပဲနဲ့အဲဒီအဲ့ဒီအစားတွေလက်နက်ကြီးနဲ့လေရင်ကိုပဲအစားထိုးအသုံးပြုနေရပါတယ်ဒါအပြင်စစ်ကောင်စီတပ်ကအရင်ကတစ်နှစ်တခါတက်လဲလှယ်မှုတွေကိုလှုပ်ဆောင်ခဲ့ပေမဲ့ပြီးခဲ့တဲ့2019ခုနှစ်ကနေစပြီး၄နှစ်ခွဲကျော်ကြာလာတဲ့အထိတက်လဲလှယ်မှုတွေကိုမလှုပ်ဆောင်နိုင်တော့ဘူးလို့ KNL ကဆိုပါတယ်။တက်လဲလှယ်မှုတွေမလှုပ်ဆောင်နိုင်တဲ့အပြင်ရှေ့တန်းစစ်မြေပြင်မှာလည်းချီနဲ့ရိုင်းနဲ့နေတဲ့အနေအထားကိုရောက်နေပြီလို့ဗိုလ်မှူးချုပ်စောတမလာတော်ကဆက်ပြောပါတယ်။နောက်ပြီးတော့ဒီစစ်ကောင်စီတပ်ကနေပြီးတော့ဒီနယ်မြေရှင်းလင်းရေးလုံးမယ်ဆိုရင်ထုံထုံအင်အားနဲ့ပဲလုံနေရပါတယ်။အဲနောက်ပြီးတော့ဒီတပ်စခန်းတစ်ခုနဲ့တစ်ခုလှုပ်ရှားနိုင်မှုစွမ်းအားလည်းကျဆင်းနေပါတယ်။အဲနောက်ပြီးတော့ဒီအဓိကသူတို့တပ်စခန်းတွေကိုဒီတပ်စခန်းဖြစ်တဲ့ဒီခြေကုပ်စခန်းကိုမဖြစ်မနေသူတို့ကာကွယ်ရမယ့်စခန်းတွေကိုသူတို့ဒီလေရင်နဲ့ရိတ်ခါဆယ်နေရတယ်။အဲနောက်ပြီးတော့ဒီစခန်းကိုကာကွယ်ဖို့အတွက်တိုက်လေရင်ရဟရင်တွေအသုံးပြီးတော့ကာကွယ်နေပါတော့ဒီဒီကာကွယ်နေရပါတယ်ခြေရန်စစ်မြေပြင်စခန်းတွေမှာချိနဲ့ရိုင်းနဲ့လာနေတယ်လို့မျိုးနဲ့မဝေးတဲ့ဒေသကတက်စခန်းတွေမှာလည်းလုံခြုံရေးအရာချင်းချောက်မှုတွေကိုခံနေရတဲ့အတွက်ဆန်ကယ်တွေကားတွေမသွားလာနိုင်အောင်ဘက်ဖိုးတွေနဲ့မြို့ဝင်ထွက်လန်းတွေကိုဖြတ်တောက်ထားတယ်လို့ KNL ကဆိုပါတယ်ဆက်အနာသိမ့်ပြနောက်ပိုင်း KNU ထိန်းချုပ်ရာဒေသတွေမှာစစ်တပ်နဲ့ KNL ပူးပေါင်းတပ်တို့အကြားတိုက်ပွဲတွေဇက်တိုက်ဆူသလိုဖြစ်ပွားလာခဲ့ပါတယ်တိုက်ပွဲတွေဇက်တိုက်ဖြစ်ပွားလာခဲ့တဲ့တစ်ဖက်မှာတော့KNU ထိန်းချုပ်နယ်မြေတဲကစစ်ရေးဗျူဟာအရာအရေးပါတဲ့စစ်ကောင်စီတပ်ရဲ့တပ်စခန်းတွေကို KNL နဲ့ပူးပေါင်းတပ်တွေကပြန်လည်တိုက်ခိုက်သိမ်းယူနိုင်ခဲ့ပါတယ်KNU နယ်မြေတဲကစစ်ကောင်စီရဲ့တပ်စခန်းတွေသိမ်းပိုက်ခံနေရသလိုတခြားထိုင်သားနယ်မြေတွေတဲကစစ်ကောင်စီရဲ့တပ်စခန်းတွေဟာလည်းတိုက်ခိုက်သိမ်းပိုက်ခံနေရတဲ့အတွက်စစ်ကောင်စီတပ်ဟာမြေပြင်မှာအဖက်ဖက်ကနေရှုံ့နေနေပြီးခံစစ်အနေအထားကိုပြောင်းလဲကျင့်သုံးလာနေတယ်လို့
တော်လည်းရင်အားစုတွေကပြောပါလေစစ်တပ်နဲ့တိုက်ပွဲတွေပြန်ဖြစ်နေတဲ့ KNU ဟာတကယ်တော့တနိုင်ငံလုံးအပြစ်ခတ်ရစေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကအဖွဲ့တွေတဲကတစ်ဖွဲ့ပဲဖြစ်ပါလေဒီလိုမျိုးလက်မှတ်ရေးထိုးထားပေမဲ့ KNU အနေနဲ့စစ်ကောင်စီရဲ့အာဏာသိမ်းပြီးနောက်ပိုင်းလုပ်ရက်တွေအပေါ်လက်ခံနိုင်စရာအကြောင်းမရှိဘူးလို့ဆိုပါတယ်စစ်တပ်ရဲ့မတရားအာဏာသိမ်းမှုကြောင့်တနိုင်ငံလုံးအပြစ်ခတ်ရစေးသဘောတူစာချုပ် NCA ဟာပြတ်ပြေသွားပြီလို့KNU ကရင်အမျိုးသားအစည်းအရုံးအထွေထွေအတွင်းရမှုချုပ်ဘဒူစောတာတို့မူက18ကြိမ်မြောက် KNU ရဲ့ကွန်ကရစ်အပီဩဂတ်စ်လ10ရက်နေ့ကပြုလုပ်တဲ့ပထမဦးဆုံးသတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါရယ်အဲ့ဒီသတင်းစာရှင်းလင်းပွဲကနေပဲ Federal Democracy နိုင်ငံထူထောင်ဖို့အတွက်မြန်မာနိုင်ငံရေးမှာစစ်တပ်မပါတဲ့တပ်မတော်တစ်ခုကိုတည်ဆောက်ဖို့အပါအဝင်အချက်၄ချက်ကို KNU ရဲ့နိုင်ငံရေးရည်မှန်းချက်အဖြစ်ချမှတ်ထားတယ်လို့ပြောဆိုလိုက်ပါရယ်18ကြိမ်မြောက် KNU ကွန်ကရစ်အပီရက်တရာအတွင်းလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးတော့ပထမဦးဆုံးအကြိမ်ပြုလုပ်လာတဲ့သတင်းစာရှင်းလင်းပွဲမှာ KNU အထွေထွေအတွင်းရေးမှူးဘဒူစောတာတုံမူကပြောဆိုလိုက်တာဖြစ်ပါရယ်KNU ကနိုင်ငံရေးညီမချက်၄ရပ်ကိုကျွန်တော်တို့ချမှတ်ထားတယ်ပထမဆုံးတစ်ချက်ကတော့မြန်မာနိုင်ငံရေးမှာလုံးဝပါဝင်ခွင့်မရှိတော့တဲ့စစ်တပ်ကိုတိဆောက်ဖို့လိုတယ်နံပါတ်၂က Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေအစ်စ်တစ်ခုကိုကျွန်တော်ရေးဆွဲဖို့လိုတယ်နံပါတ်၃ကအစဉ်ကူပြောင်းရေးကာလတရားမျှတမှုလုပ်ငန်းစဉ်တွေကိုသဘောတူကောက်တဲ့ပေါ်ဖို့လိုတယ်နံပါတ်၄ကတော့နိုင်ငံသစ်ထူထောင်ရေးရဲ့အဆင့်တိုင်းမှာနိုင်ငံတကာပါဝင်တဲ့အခမ်းကဏ္ဍကိုသဘောတူပါဝင်စေဖို့ဖြစ်ပါတယ်လွတ်လပ်ရေးရပြီးကလေးကမြန်မာနိုင်ငံမှာအုပ်ချုပ်သူအဆက်ဆက်ကပြက်ကွက်ခဲ့တဲ့နိုင်ငံရေးတည်ဆောက်မှုတိုင်းသားတွေရဲ့ဖက်ဒရယ်တောင်းဆိုမှုကိုညှင်းပယ်ရာကနေအကြမ်းဖက်တုံ့ပြန်မှုတွေဖြစ်လာရတာလို့ KNU ကဆိုပါတယ်အောက်ချုပ်သူအစိုးရအဆက်ဆက်ကမဖြေရှင်းပေးနိုင်တဲ့နိုင်ငံတည်ဆောက်မှုပြဿနာဟာလက်ရှိຫນွေဥတော်လိုင်းရဲ့အထီးကူးဆက်လာပြီးဒီပြဿနာတွေကိုဖြေရှင်းနိုင်မယ်ဆိုရင်စစ်တပ်ကနိုင်ငံရေးကနေအပီးအပိုင်နှုတ်ထွက်သွားဖို့လိုအပ်တယ်လို့ဘဒူစောတာတူမူကဆက်ပြောပါရယ်ခုနောက်ဆုံးစစ်အာဏာသိမ်းပြီးပေါ်ပေါက်လာတဲ့ຫນွေဥတော်လိုင်းရဲ့ဟာနှစ်ပေါင်း90ကြာတက်ဆိုးရှည်လာခဲ့တဲ့အစိုးရအဆက်ဆက်ရဲ့ဖြည့်ရှင်းခဲ့တဲ့နိုင်ငံတည်ဆောက်မှုပြဿနာကြီးရဲ့အထုတ်ထိပ်တာလည်းဖြစ်တယ်ဆိုတာလေးပြောကြလိုပါရဲ့။ဒါကြောင့်ဒီပြဿနာနဲ့ရင်းမြစ်ကိုချစ်ချစ်မိမိဖြည့်ရှင်းဖို့ကအရေးအကြီးဆုံးဖြစ်ပြီးအဲ့ဒါဟာ Federal Democracy နိုင်ငံထူထောင်ခြင်းနဲ့စစ်တပ်ကနိုင်ငံရေးကပါဝင်တည်ပုံကနေဆက်ပြီးတော့ဖြစ်ပါတယ်တိုင်းသားတွေရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးတွေဟာအစိုးရအဆက်ဆက်ရဲ့ရန်နရာအောက်မှာအယောင်ဆိုးခံခဲ့ရတယ်လို့ KNU ကဆိုပါတယ်။မြန်မာနိုင်ငံဟာဒီမိုကရေစီပျောက်ဆုံးမှုနဲ့တိုင်းသားအခွင့်အရေးပျောက်ဆုံးမှုတစ်ခုကိုကြုံတွေ့နေရတာဖြစ်ပါတယ်။ဒီနှစ်ခုကိုတစ်ခုပြီးမှတစ်ခုဖြေရှင်းလို့မရပဲတပြိုင်တည်းဖြေရှင်းရမှာဖြစ်တယ်ဆိုတော့ဒီနေရာမှာအတိအလင်းပြောကြလို့ပါတယ်။အဲ့ဒီအတွက်အတားရှိကလည်းစစ်တပ်ပဲဖြစ်ပါတယ်။ဆေအနာသိမ်းပြည်နာကိုလက်ရှိအချိန်ထိ KNU အပါအဝင်တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေနဲ့စစ်တပ်တို့အကြားတိုက်ပွဲတွေဖြစ်ပွားနေပါတယ်။စစ်မှန်တဲ့ Federal Democracy ပြည်ထောင်စုဖြစ်ဖို့အတွက်လက်ရှိကြာကာလအခြေအနေကနေစတင်တိဆောက်ရမှာဖြစ်တယ်လို့လုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍတွေကိုလည်း Federal ဖွဲ့စည်းပုံအသစ်နဲ့အညီအစားထိုးသွားရမှာဖြစ်တယ်လို့ကရင်မျိုးသားအစည်းအရုံး KNU ကပြောပါတယ်။အရင်ကအလုံးမဖြစ်ခဲ့တဲ့လှုပ်ဆောင်မှုတွေကိုစဉ်းစားမနေတော့ပဲအခုလက်ရှိကြာကာလမှာအုံမြင့်ခိုင်မာပြီးတည်မှန်တဲ့ Federal Democracy ပြည်ထောင်စုကိုစတင်တည်ဆောက်ဖို့လိုအပ်တယ်လို့ KNU အထွေထွေအတွင်းရေးမှူးဘဒူစောတာတို့မူကပြောပါရယ်တည်မှန်တဲ့ Federal Democracy ဖြစ်ဖို့ကယခုတော်လှန်ရေးကာလသို့မဟုတ်ကြာကာလကလေးကစတင်ကြမှာဖြစ်ပါတယ်ဖြစ်ဆက်ဆက်မှာနိုင်ငံတည်ဆောက်ခြင်းကိုအပေါ်ကနေ top downချုပ်ကန်ချေလေပြီးဆောင်ရွက်လာခဲ့တဲ့အလုပ်မဖြစ်တဲ့သာတကားတွေအောက်ကနေကျွန်တော်တို့အားလုံးပေါက်ထွက်ပြီးတော့ကျွန်တော်တို့အားလုံးဘဝနဲ့ရင်းပြီးတော့အတွေ့အကြုံတွေရယူထည့်ရပြီးဖြစ်တယ်ဆိုတော့လည်းပြောကြရင်ဒီနေ့ကျွန်တော်တို့အောက်ခြေကနေပြီးတော့အုံမြင့်ခန့်ခိုင်တိဆောက်ဖို့အရေးကြီးတယ်ဆိုတာလေးကိုပြောကြလိုပါတယ်တတိမန်နဲ့ Federal Democracy ပြည်ထောင်စုကိုလက်ရှိကြာကာလမှာစတင်တည်ဆောက်ဖို့လိုအပ်တယ်လို့လုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍကိုလည်းကြာကာလကနေထွက်ပေါ်လာမယ် Federal Democracy ဖွဲ့စည်းပုံအသစ်နဲ့အညီအစားထိုးဖို့အရေးကြီးတယ်လို့ဘဒူစောတာတို့မူကဆက်ပြောပါရယ်
ကျွန်တော်တို့တိုင်းသားတော်လိုင်းရေးတက်များနဲ့ PDF တက်ဖွဲ့တွေကိုလည်းလုံခြုံရေးဆိုင်ရာပြုပြင်ပြောင်းလဲမှုလုပ်ငန်းစဉ်တစ်ခုလုံးရဲ့အောက်မှာပြန်လည်စုကြည့်ပြီးပေါ်ပေါက်လာတဲ့ဖက်ဒရယ်ပြည်ထောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေအစ်စ်နဲ့အညီလုံခြုံရေးစနစ်အစ်စ်ရဲ့အောက်မှာပြန်လည်တည်ဆောက်ကြရမှာဖြစ်ပါတယ်ကျန်အနာရှင်စနစ်ကိုတွန်းလှန်ဖယ်ရှားယုံတာမကပဲနဲ့ဖက်ဒရယ်ဒီမိုကရေစီစံနှုန်းတွေနဲ့ညီတဲ့ပိုးပိုကောင်းမွန်တဲ့ဥပဒေတွေအုပ်ချုပ်ရေးရန်တရားတွေတရားရေးစနစ်တွေနဲ့အစားထိုးဖို့လည်းရည်ကြီးပါတယ်တစ်ဖက်မှာတော့လက်ရှိနေဦးတော်လိုင်းရေးကနေပေါ်ပေါက်လာတဲ့လက်နက်ကိုင်အဖွဲ့အစည်းအမြောက်များရှိနေပြီးလုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍအရအဲ့ဒီလက်နက်ကိုင်အဖွဲ့အစည်းတွေကိုအသစ်ပေါ်ပေါက်လာမဲ့ Federal Democracy ဖွဲ့စည်းပုံအသစ်နဲ့အညီပြန်လည်စုစည်းနိုင်ဖို့လိုအပ်တယ်လို့လည်းကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA စစ်ဦးစီးမှုပထမတန်းဗိုလ်မှူးချုပ်စောတမလာတော့ကဆက်ပြောပါရည်အရေးကြီးတာကတော့ဆုံးသတ်ဒီတော်လိုင်းအဆုံးသတ်ကောင်းဖို့လိုတယ်ပြန်ကျဲနေတဲ့ဒီတော်လိုင်းအလွန်ကလာမှာပြန်ကျဲနေတဲ့လက်နက်တွေကိုထိန်းချုပ်ဖို့ရလိမ့်မယ်နောက်ပြီးတော့ဒီအဲလက်နက်ကင်အဖွဲ့တွေမိုးလုံးမပတ်ဖို့ကအရေးကြီးတော့အကြမ်းဖက်မှုနောက်တစ်ကြော့ပြန်မဖြစ်စေရေးကအရေးကြီးပြီးတော့ဒီကျင်တိုးတက်တဲ့တိုင်းပြည်ကိုဟိုဒီဒီဆောက်အောင်သွားမှာဖြစ်တယ်အဲနောက်ပြီးတော့ဒီပါဝင်ပတ်သက်သူအားလုံးဟိုနိုင်ငံပတ်သက်သူအားလုံးဒါသဘောတင်ချက်ရယူနိုင်တော့အကောင်းဆုံးပဲဖြစ်ပါလိမ့်မယ်အဲအထူးသဖြင့်ဒီနိုင်ငံရေးသဘောတူညီချက်ပေါ့နော်နိုင်ငံတကာအတိုင်းဝိုင်းနဲ့ကမ္ဘာအတိုင်းဝိုင်းမှာတောင်းဆိုနေတဲ့တွဲဆောင်ဆွေးနွေးရေးဆိုတဲ့ကိစ္စကို KNU အနေနဲ့ဘယ်တော့မှမငြင်းခဲ့သလိုပြီးခဲ့တဲ့ဖြစ်စဉ်တွေထဲကရလာတဲ့အတွေ့အကြုံတွေပေါ်မှာတွဲဆောင်ဆွေးနွေးပွဲဆိုတာပုံစံတစ်မျိုးနဲ့လောက်ရောက်မှတည်ကြတယ်လို့ဘဒူစော်တော်နီကပြောဆိုထားပါတယ်ဘဒူစော်တော်နီပြောဆိုထားတဲ့အချက်တွေထဲမှာတော့စစ်တပ်ဟာနိုင်ငံရေးကနေစွန့်ခွာပြီးကာကွယ်ရေးတာဝန်ပဲထမ်းဆောင်ရမယ်ဆိုတဲ့ကိစ္စပြည်ထောင်စုတပ်မတော်အဖြစ်ဖွဲ့စည်းဖို့ဦးတည်ရမယ်ကိစ္စနဲ့စစ်တပ်ဟာအရက်သားအုပ်ချုပ်မှုအောက်မှာရှိရမယ်ဆိုတာတွေပါဝင်ပါတယ် KNU ရဲ့မြန်မာနိုင်ငံရေးဖြစ်စဉ်တွေထဲအထူးသဖြင့်တွဲဆောင်ဆွေးနွေးပွဲတွေမှာနိုင်ငံတကာကပါဝင်ရေးအပြင်စစ်တပ်အနေနဲ့အရက်သားပြည်သူတွေအပေါ်ကျူးလွန်ခဲ့တဲ့ဆက်ပြီးကျူးလွန်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးပြစ်မှုအလုံးအတွက်တာဝန်ယူတာဝန်ခံရမယ်လို့ထောက်ပြထားပါတယ်ဩဂတ်လ10ရက်နေ့ကလုပ်ခဲ့တဲ့ KNU ရဲ့အဲ့ဒီသတင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံရေးမှာစစ်တပ်မပါတဲ့တပ်မတော်တစ်ခုကိုတိဆောက်ဖို့အပြင် Federal Democracy ဖွဲ့စည်းဖို့အခြေခံဥပဒေတည်နဲ့ရှေ့ဆက်သွားရမယ်ဆိုတဲ့ကိစ္စရပ်တွေကိုပြောဆိုထောက်ပြလိုက်တာဖြစ်ပါရဲ့ရှင်